မင်္ဂလာပါ MNTest Blog မှာကြိုဆိုပါရစေ။ဒီနေ့မှာတော့ Telegram ရဲ့ two-step verification အသုံးပြုနည်းလေးကိုပြောပြပေးချင်ပါတယ်။အဲ့အတွက် Telegram application ကိုသွားပါမယ်။သွားပြီးရင်ဒီ menu လေးထဲကိုသွားမယ်။ပြီးရင် setting ထဲကိုသွားပါမယ်။ setting ထဲကိုသွားပြီးရင်ကျွန်တော်တို့ဒီမှာ privacy and security ဆိုတဲ့နေရာလေးရှိပါတယ်။အဲ့ထဲကိုသွားပါမယ်။ပြီးသွားရင်ဒီအောက်နားလေးမှာကျွန်တော်တို့ security ရဲ့အောက်မှာ two step verification ဆိုတဲ့နေရာလေးရှိပါတယ်။အခုလက်ရှိမှာကျွန်တော်တို့ two step verification ကဒါ off ဖြစ်နေတာဖြစ်ပါတယ်။အဲ့ကောင်လေးကိုကျွန်တော် two step verification ကို on ပြီးတော့မှ account ကိုဘယ်လိုပြန်ဝင်ရမလဲဆိုတာလေးကိုပြောပြပေးချင်တာပါ။အဲ့တော့ကျွန်တော်တို့ဒီမှာ two step verification ကိုတစ်ချက်နှိပ်ပြီးဝင်လိုက်မယ်။ပြီးရင်ဒီမှာသူက password တောင်းပါတယ်။ two step verification ခံလိုက်တဲ့အချိန်မှာသူက password လေးတောင်းပါတယ်။အဲ့ password လေးကအရေးကြီးပါတယ်။ကိုအကြောင်းတစ်ခုကြောင့် log out လုပ်လိုက်တာပဲဖြစ်ဖြစ်တခြားdevice access မှာပြန်ပြီးတော့ဒီ account ကို login လုပ်တဲ့အခါမှာဖြစ်ဖြစ်အဲ့ဒီ password ကိုပြန်သုံးပေးရမှာဖြစ်ပါတယ်။အဲ့အတွက်ကျွန်တော်တို့ဒီ set password ကိုနှိပ်ပါမယ်။နှိပ်ပြီးတော့ဒီနေရာလေးမှာကိုမှတ်မိနိုင်တဲ့ကဏ္ဍလေးတွေထားပေးရမှာပါ။အဲ့တော့ဒီမှာတော့ကျွန်တော်ကနမူနာစမ်းပြတာဖြစ်တဲ့အတွက်ဒီလိုအလွယ်လေးပဲထားပါမယ်1 2 3 4လို့ရိုက်လိုက်ပါမယ်။ဟုတ်ပြီ1 2 3 4ပြီးရင်ဒီမြားလေးကိုနှိပ်လိုက်ပါ။ပြီးရင်နောက်တစ်ကြိမ် re-enter password ဆိုတဲ့နေရာမှာကျွန်တော်တို့ခဏနေရာပေးထားတဲ့1 2 3 4 time password 2ကြိမ်ရိုက်ပေးရမှာဖြစ်တယ်။ပြီးရင်ဒီမှာ next ကိုနှိပ်လိုက်ပါ။ပြီးရင်ဒီကောင်လေးတွေကတော့ကျွန်တော်တို့ကြော်လိုက်လို့ရပါတယ် skip ကိုနှိပ်ပြီးတော့ကြော်ပါမယ်ဒီမှာ skip ဆိုတာလေးရှိတယ် skip ကိုနှိပ်ပြီးတော့ကြော်လိုက်လို့ရတယ်ထားမယ်ဆိုရင်တော့လည်းတစ်မျိုးပိုကောင်းတယ်ပေါ့နော်ကို password မှီသွားတဲ့အချိန်မှာဒီအရေးအမော့ပေါ့နော်ဒီ hint ကတော့အရေးအမော့စကားလေးကိုဖြည့်ပြီးတော့ကိုကဝင်သွားလို့ရတာမျိုးရှိတယ်ဒီမှာတော့ကျွန်တော် skip လုပ်ပါမယ် skip ကိုလုပ်မယ်ပြီးရင် recovery emailဒီကောင်လေးလည်းထည့်ပေးထားတယ်ဆိုရင်တော့ပိုကောင်းတယ် password မှီသွားတဲ့အချိန်မှာ email ကနေပြန်ပြီးတော့ကျွန်တော်တို့ဒီ account password ကို recover လုပ်လို့ရမှာဖြစ်တယ်ပေါ့နော်အခုဒီမှာတော့ကျွန်တော် skip လုပ်ပါမယ်ပြီးရင် skip ကိုထပ်နှိပ်လိုက်မယ်Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ password set ဆိုတာလေးပြသွားပြီဒါဆိုလို့ရှိရင်ကျွန်တော်တို့ two step verification ကို on ထားပြီးသားဖြစ်သွားပါပြီကျွန်တော် return to setting ကိုကြည့်ပြီးတော့နှိပ်ပြီးတော့နောက်ပြန်ဆုပ်လိုက်မယ်ဒီနေရာလေးမှာဒီမှာ two step verification နေရာမှာ on ဖြစ်သွားပါပြီအဲ့ကောင်လေး on ဖြစ်သွားပြီဖြစ်တဲ့အတွက် account ကိုကျွန်တော်တို့ကပြန်ဝင်တဲ့အချိန်မှာဒီခဏနေရပေးထားတဲ့ two step verification on တဲ့အချိန်မှာပေးထားတဲ့ password ကိုရိုက်ထည့်ပေးဖို့လိုအပ်မှာဖြစ်ပါတယ်အဲ့တော့ two step verification ဆိုတဲ့သဘောကတော့ဒါကျွန်တော်တို့ဒီကိုယ့်ရဲ့ account လုံခြုံဖို့အတွက်ဒါ2ဆင့်ခံထားတဲ့သဘောပါပထမတစ်ဆင့်က Telegram ကနေကျွန်တော်တို့ကုတ်ပို့မယ်အဲ့ဒီကုတ်ကိုရိုက်လိုက်မယ်အဲ့တော့ two step မခံထားတဲ့ account တွေဆိုရင်အဲ့မှာကျွန်တော်တို့ account တွေကိုဝင်လို့ရသွားစေမှာဖြစ်တယ် two step ခံထားတာဖြစ်တဲ့အတွက်ကျွန်တော်တို့သူတို့ပို့တဲ့ကုတ်ကိုလည်းဖုန်းထဲကိုပို့တဲ့ကုတ်ကိုလည်းရိုက်ထည့်ရမယ်ပြီးရင်ကို two step ဒီ verification on တော့က password လေးပါရိုက်ထည့်ပေးမှသာလဲကျွန်တော်တို့ဒီ account ကိုသုံးလို့ရသွားစေမှာဖြစ်ပါတယ် Okay အဲ့တော့ကျွန်တော်ဒီအခု two step on ပြီးသွားပြီဒီ account ကိုကျွန်တော် log out လုပ်ပြီးတော့မှပြန်ပြီးတော့ login လုပ်ကြည့်ပါမယ် Okay အဲ့တော့ကျွန်တော်ဒီကနေ log out လုပ်လိုက်ပါမယ် log out လုပ်လိုက်ပါပြီ Okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာTelegram application ကနေ log out ဖြစ်သွားပြီကိုယ်တိုင် log out လုပ်လိုက်တာဖြစ်ဖြစ် application ကို uninstall လုပ်မိလိုက်တာပဲဖြစ်ဖြစ်ကျွန်တော်တို့ login လုပ်တဲ့နေရာတော့အတူတူပဲဖြစ်ပါတယ်အခုကျွန်တော်ဝင်ပြမှာတော့ဒီ two step on ထားတဲ့ account ကို login ဘယ်လိုလုပ်ရမလဲဆိုတာကိုဒီအခက်အခဲဖြစ်နေတဲ့သူတွေအတွက်နီလန်လေးဖြစ်ပါတယ်အဲ့ဒါကျွန်တော်တို့ဒီမှာ start message ကြီးကိုနှိပ်လိုက်မယ်ဒါကတော့ပုံမှန်တိုင်းပါပဲဒီ country နေရာမှာတစ်ချက်နှိပ်ပြီးတော့မြန်မာရွေးလိုက်ပါမယ်မြန်မာရွေးလိုက်မယ်ပြီးရင်ဒီဖုန်းနံပါတ်နေရာမှာကို Telegram account ဖွင့်ထားတဲ့ဖုန်းနံပါတ်လေးကိုရိုက်ထည့်ပါမယ်ပြီးရင် yes လုပ်လိုက်မယ်ပေါ့နော် Okay ဒီချိန်မှာသူကကိုယ့်ရဲ့ဖုန်းကိုဖုန်းခေါ်လာပါလိမ့်မယ်ဖုန်းခေါ်တာပဲဖြစ်ဖြစ် message ပို့တာပဲဖြစ်ဖြစ်ပေါ့နော်ရောက်လာလိမ့်မယ်အဲကောင်လေးခဏဆောင်ပေးပါ Okay သူဖုန်းဝင်လာပြီ Telegram ဖုန်းဝင်သွားပြီအဲ့တော့ပုံမှန်ဆိုလို့ရှိရင်ဒီအဆင့်မှာဖုန်းခေါ်လိုက်တာပဲ Telegram နေဖုန်းဝင်တာဖြစ်ဖြစ်ခုံးထဲကိုဝင်လာတဲ့ကုတ်လေးရိုက်ထည့်တာပဲဖြစ်ဖြစ်ရိုက်ထည့်ပြီးတော့ကျွန်တော် account ကို
သုံးလို့ရသွားစေမှာဖြစ်တယ်အခုဒီအကောင့်ကကျွန်တော်တို့ two step verification on ထားတာဖြစ်တဲ့အတွက်သူကနောက်တစ်ဆင့်ပါတောင်းလဲဆိုလို့ရှိရင်အဲ့ဒီ two step verification password your password ဆိုပြီးတော့တောင်းနေပါလိမ့်မယ် two step verification enable ပေါ့နော် your account is protect with an additional password ဆိုပြီးတော့တောင်းနေပါတယ်ဒါကဘာလဲဆိုရင်ကျွန်တော်တို့ခဏနေကပြောသလို two step ခံထားတော့က password လေးရိုက်ထည့်ပေးလိုက်ရင်ရပါတယ်အဲ့တော့ကျွန်တော်ဒီမှာခဏနေကကျွန်တော်ပေးထားတဲ့1 2 3 4ဆိုတဲ့ခဏလေးကိုရိုက်ထည့်မယ်ပြီးရင်ဒီမြားလေးကိုနှိပ်လိုက်မယ်โอเคဒါဆိုလို့ရှိရင်ဒါကိုယ့်ရဲ့ account ကိုပြန်ပြီးတော့အသုံးပြုလို့ရသွားစေမှာဖြစ်ပါတယ်တကယ်လို့ဒီကိုယ့်ရဲ့ဒီ two step verification password ကိုမမှတ်မိတော့ဘူးဆိုရင်ကျွန်တော်တို့ဘယ်လို forgot လုပ်ပြီးတော့ဘယ်လို recover လုပ်လို့ရလဲဆိုရင်ဒီ line လေးကိုကျွန်တော်နောက်ထပ်ဗီဒီယိုတစ်ပုဒ်အနေနဲ့တင်ပေးသွားပါမယ်အဲ့ဒီအတွက်ကျွန်တော် channel လေးကို subscribe မလုပ်ရသေးဘူးဆိုရင် subscribe နဲ့ notification လေးလုပ်ထားပေးဖို့တောင်းဆိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်